တမတခါမှဗန်းမကြည့်ဘူးပေါ့เนาะကျွန်တော်ဝင်ရှိုးရေတမတာ6ခုပဲအဲဒါပေမဲ့ဒီနေ့ကတော့အထူးသက်သက်ပဲကျွန်တော်တရားကိုဗန်းကြည့်မယ်ဆိုတော့အရင်ကုန်တယ်ပျော်လေးပျော်တယ်ဘယ်ကပြောပါလဲအန်းနေဆိုရိုင်းနေလို့အနားအန်းတာမဟုတ်ဘူးတတလေးချင်းချစ်တဲ့ကကြလို့ရှိရင်တတလွန်တာချစ်ပြီးတော့တတလွန်သွားတာအဲ့ဒါကိုပြောချင်တာဟာသောလေးမတူနေလေရှင်တဲ့ကွယ်ကွယ်ပြောရဆိုလေเนาะဒါသမီးစားရတာပြက်တာပြက်သွားတယ်သူငယ်ချင်းချစ်ချင်ရတော့အများနဲ့ပုံမှန်ပုံမှန်ပဲကြီးစားတောင်းကိုချစ်ရတယ်ငယ်ချင်းသားအဲ့ခုတော့ပြောတယ်မန္တလေးသွားလို့ရှိရင်အာဗာလေကလပ်တွေမသွားနဲ့ဗားတွေမသွားနဲ့ပြောတယ်တိုက်ပူပဲပေါ့နော်ကြီးစားရှိရဆိုတော့ပုံမှန်အဲရှိရရှိရကျွန်တော်တော့မရှိဘူးဗားတော့မရှိဘူးဗားတော့ရှိတယ်တကမှဗန်းမကြည့်ဘူးပေါ့เนาะကျွန်တော်ဝင်ရှိုးရေတမတာ6ခုပဲအဲဒါပေမဲ့ဒီနေ့ကတော့အထူးသက်သက်ပဲကျွန်တော်တရားကိုဗန်းကြည့်မယ်ဆိုတော့ရှင်းကုန်တယ်ပျော်လေးပျော်တယ်ပျော်ပါဘူးကျွန်တော်လည်းထွက်သွားပဲပျော်ပါတယ်ဘာလို့ဆိုတော့မှရှားတယ်လည်းအဲ့ဒါကိုတော့ခါတိုင်းဆိုရင်တော့ကမလေးနဲ့6တာများတယ်ပေါ့เนาะဝင်ရှိုးဆိုလို့ရှိရင်မိကလေးပါတယ်ပေါ့အခုကကြတော့တမအုံဆုံးကြည့်ရအတွက်ဗန်းကြည့်မယ်ဆိုတော့ဒီနေ့တော့သိပ်လောက်ရှားတယ်ပြီးလို့ရှိရင်လည်းအရင်ကြောင့်လည်းမတူဘူးပေါ့အခုချပါမယ်ဟာကြတော့ဘန်းနေပါလေကြေးတာဆိုတော့ဒီတော့ရေကောင်းပြောမလဲကောင်းပါလားဟောဒါဒီစင်တာကူညမဲဆိုပေါ့နော်ညမဲဆိုကနေပြောညီလေးဘန်းလေးကြေးတာပိုကောင်းတယ်ပေါ့နော်အာကမလေးနဲ့၆တာကြာလို့ရှိရင်ဒီလိုကလည်းမြေချောက်မှကြာလို့ပေါ့အခုဒီဘန်းကြေးလိုက်တဲ့အခါကျသူစမ်းလေးဖြစ်သွားအောင်ဆိုပြီးသူကစင်တာဟုတ်ဟုတ်ကျွန်တော်ပေါ့နော်ကျွန်တော်နေ့အောင်ပေါ့နော်ခါတိုင်းဆိုတော့ပုံမှန်ပေါ့နော်ဒီလိုကနေရှာတာပဲ။ဘာသာနဲ့ရောက်နော်။အဲမြောက်ကိုဝင်လာညပေါ်ကတွေ့ပြီးတော့ပန်းလေးချဲခိုက်တယ်ပေါ့နော်။အဲမန္တလေးမှာပန်းလေးမလေးဖြစ်တဲ့အတွက်အရင်လေးပြောပါရစေ။ကျွန်တော်ကလေကမလေးတွေရိုက်တယ်။ကမလေးနဲ့တခြားကမလေးတွေနဲ့အာရိုက်တယ်ဆိုလို့ရှိရင်မြေတရားဆဲတယ်။မကြိုက်ဘူး။သူနဲ့ရိုက်ရင်တိုက်မဆဲဘူး။သဘောတူရတော့အားပေးတယ်ဆိုတော့အဲ့လိုလောက်တာ။အခုတလောကဆိုကမလေးကြောင့်လည်းရိုက်တာတအားဆဲတာ။ဆဲတော့လေအော်ကွာသူကအားနာမိတယ်ကမလေးတို့ကမလေး။အာသူနဲ့ရိုက်တယ်ဆိုပြီးတော့ဈေးရတယ်ပေါ့နော်။အတငယ်ချင်းနဲ့အဲ့လိုတွေရိုက်တယ်ဆိုလို့ရှိရင်မဈေးဘူးအားပေးတယ်။အဲ့ဒါတွေကတော့ပြည်သက်တည်စီရနေပြီးတော့ကြားရတာပေါ့နော်။ပြန်ပြီးတော့တငယ်ချင်းချစ်ဆိုတာ။ငယ်ချင်းပါတငယ်ချင်းတွေ။ချစ်ဆိုတာတော့ကောင်းပါတယ်။ယောက်ျားလေးပဲချစ်ချင်မိန်းကလေးပဲချစ်ချင်ပေါ့နော်။ဘယ်လိုပဲချစ်ချင်အာတကယ်အချစ်ကိုချစ်လို့ပဲမြင်တာပဲကောင်းတယ်။ဒီလိုဆိုအချစ်လို့ပြောလိုက်တာနဲ့ကရင်ဘွားကိစ္စသွားမြင်တာ။ဒါအဲ့လိုပေါ့နော်။ပြီးလို့ရှိရင်လည်းယောက်ျားလေးချင်းချစ်တယ်ဆိုလို့ရှိရင်အန်းနာအန်းအန်းမာလာတော့ဘယ်တော့ပြောပါလဲ။အန်းနဲ့ဆိုရိုင်းနေတယ်လို့။အနားအန်းနာမဟုတ်ဘူး။ကတော့ချင်းချစ်တဲ့ကကြလို့ရှိရင်တတလွန်တာချစ်ပြီးတော့တတလွန်သွားတာအဲ့ဒါကိုပြောချင်တာဟာเนาะရပြီပါတော့လည်းလာပါဒီပဲအချစ်ကတော့ကွာသူပြောသလိုပါပဲယောက်ျားလေးချစ်ချင်းမဲချစ်ချင်းမိန်းကလေးမချစ်မဲချစ်ချင်းဘလို့အချစ်ပဲလေဒီထဲမှာမုန်းတော့အောင်ကျောင်းတယောက်ဆိုရင်เนาะဒါသမီးစားရတာပြက်တာပြက်သွားတယ်သူငယ်ချင်းချစ်ချင်းကတော့အများနဲ့ပုံမှန်ပုံမှန်ပဲကြီးစားတော့ကိုချစ်ရတဲ့ငယ်ချင်းသားလည်းဝေဖန်တာကတော့မမရင်မတ်နေရှိတယ်တအားဝေဖန်ကြတာခုနပြောတော့ဗတင်းဘွားကိစ္စကိုသွားသွားမြင်တာတို့ကအမှန်ကချစ်တယ်ဆိုတာတယောက်တယောက်ချစ်တာပေါ့နော်ဘယ်လိုပဲချစ်ချစ်အဓိကလူပြားကိုတယောက်ကချစ်နေတယ်ဆိုတာအရန်ထက်ကန်လာမှုအရန်ကောင်းတယ်အခုကကြားလို့ရှိရင်တို့ကအဲ့လိုမဟုတ်ဘူးချစ်တယောက်ကြားလို့ချင်းချစ်တယ်လို့တွေ့လိုက်တာနဲ့ဂတင်းဘွားဘယ်လိုလုံးကြာလဲဘယ်လိုချစ်ကြာလဲဘယ်လိုအိုက်ကြာလဲအဲ့ဒါသွားမြင်တာအမှန်ကအဲ့ဒါပါတယ်ဆိုတော့အဲ့ဒါနောက်မှလိုက်လာတာအဓိကချစ်မှဖြစ်တာလေတယောက်တယောက်ကမချစ်ပင်နဲ့ဖြစ်ဖို့ဆိုတာနည်းနည်းကြေးရဲနေဝေဖန်တဲ့လူတွေကလည်းရှိတယ်အားပေးရလူတွေကလည်းရှိတယ်ခုကတော့ပို့ပြီးတော့ပွင့်လင်းမြင်သားရလက်ခက်ဖြစ်လာလို့လားတော့မသိဘူးပို့ပြီးတော့တိုးတက်လာတယ်အောင်မြင်လာတယ်အဲ့ခါကျလို့ရှိရင်အမြင်တွေကြည်လာတယ်ပေါ့အားလေးအားပေးကြတယ်ပြီးများပါတယ်ဘလူပဲဝေဖန်ဝေဖန်တိုက်ပဲတိုက်ခိုက်ကိုတိုက်တာကိုလုပ်တယ်အဲလူတက်တာသူလားသူတို့လည်းသူတို့တိုက်တာသူတို့လုပ်ပေးဆိုပေါ့နော်ကျွန်တော်ကဘလူပဲဝေဖန်ဝေဖန်ကိုတိုက်တာကိုလုပ်ပါတယ်ကျားလေးပဲချစ်ချင်းမဲ့ချစ်ချင်းဒီလေးချင်းမဲ့ချစ်ချင်းဘာမှပြောရှင်ပြောရှင်နေတာအကောင်းဆုံးပါပလန်လို့တော့မရှိဘူးဒါပေမဲ့တကယ်တမ်းချစ်လာပြီဆိုရင်ကျားလေးပဲချစ်ချင်းမင်းကလေးပဲချစ်ချင်းကိုပကချစ်တယ်ဆိုလို့ရှင်တော့သုံးဆောင်တိချစ်လိုက်တာပဲဒါပေမဲ့နောက်ကိစ္စနောက်ချင်းအရင်ချစ်မယ်ဆိုတော့ချစ်လိုက်တာပဲကျားလေးကိုချစ်တယ်ကမင်းကလေးကိုချစ်တယ်အကုန်လုံးချစ်တယ်ကျွန်တော်ကတော့ဖြစ်ပြီပေါ့ဘုံလုံးချစ်တယ်ချစ်တယ်တကယ်ချစ်တယ်အရန်ချစ်တယ်တကယ်လေကြားမုန်းတော်မဟုတ်တာနော်တကယ်လေကြားသူတော်ပြောတယ်မြတ်တို့ယူတာပဲယူတာပဲမကွာချစ်ကိုချစ်တာအခုတော်ပြောတယ်မန္တလေးသွားလို့ရှိရင်အာဗာလေကလပ်တွေမသွားနဲ့ဘာတွေမသွားနဲ့ပြောတယ်တိုက်ပူပဲပေါ့နော်ဗီဇာရှိရဲ့ဆိုတဲ့ပုံမှာအဲရှိရဲ့ရှိရဲ့ကျွန်တော်တော့မရှိဘူးဘာလို့မရှိဘူးဘာလို့ရှိရဲ့
သူကမကြည့်ဘူးကျွန်တော်တော့လေသိပြီးတော့လည်းမကြည့်ဘူးဒါပေမဲ့အဲ့လိုပေါ့ဟိုကြည့်ပြီးတော့လည်းမခံစားတက်လို့လားမသိဘူးလို့မခံစားဘူးဒါပေမဲ့ကိုကြိုက်တာကိုလုပ်တယ်ကိုချစ်ချင်တဲ့လူဆိုရင်လည်းချစ်လိုက်တယ်ဟိုဆင်းရဲဆင်းရဲချမ်းသာချမ်းသာကိုမျက်စိတိုင်းမှာတော့ဟောကြားလူဆိုချစ်လိုက်တယ်ဒါလေးတော့ဖြစ်မပြောဘူးလည်းမရှာဘူးပေါ့နော်ဒီတော့ကမတ်နေဆိုလို့ရှိရင်စိတ်မကောင်းဘူးပေါ့နော်တော်တော်မဲမဲရိမ့်မတ်နေဆိုခံစားရတယ်စိတ်မကောင်းလို့ဖြစ်တယ်ဘာလို့လဲမဲရတာလဲဘယ်လောက်အကြီးမဲမှုလို့လို့လာပေါ့နော်ဒါပေမဲ့နောက်မင်းကြတော့မကြည့်ဘူးသူနဲ့ကိုယ်နဲ့မသိမှမသိရာသူတို့ပြောချင်တာပြောပလိစေတည့်ရလူစကားကိုပဲနားထောင်လိုက်တယ်မသိနားမထောင်ဘူးအာစစ်တဲ့လူတွေကိုတော့ကျေးဇူးတင်တယ်ပေါ့နော်မုန်းတဲ့လူတွေကတော့ဘယ်လိုပဲဖြစ်ဖြစ်မုန်းတဲ့လူရှိလို့ရှိရလို့ရှိမှာပေါ့အဲ့တော့မုန်းတဲ့လူကိုတော့တတ်တတ်ကြော်သွားလိုက်တယ်နော်ကျွန်တော်စစ်တဲ့လူရောမုန်းတဲ့လူရောဘယ်လိုစစ်နာထားပြီးတော့လည်းတော့ပါလေအားလုံးပဲစိတ်ချမ်းသာကြမှာကြမှာဖြစ်ပါ